ပြည်သက်ကြီးတို့အားလုံးပဲမင်္ဂလာပါကျွန်တော်တို့ရန်ကုန် Insight Channel ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဖုန်းနဲ့ website တစ်ခုကိုအခမဲ့ဘယ်လိုလုပ်မလဲဆိုတာကိုပြောပြပေးပါမယ်ပထမဆုံး Play Store ထဲဝင်ပြီးတော့ website.co.in လို့ရှာလိုက်ပါအပေါ်ဆုံးကအကောင့်လေးကိုတောင်းပါပြီးတာနဲ့အထဲဝင်ပါcreate your website in 5 minutes ဆိုတာကိုကြွေးပါကျွန်တော်ကတော့ Google နဲ့အကောင့်ဝင်လိုက်ပါတယ်ပြီးတာနဲ့ website တိုက်တဲ့ category SUB donate city ဖုန်းနံပါတ်နဲ့လိပ်စာထည့်ပေးရပါတယ်poster code ဆိုတဲ့နေရာမှာကိုမျိုးရဲ့စာပို့ကုတ်ကိုပြောတာပါမသိရင်တော့ Google မှာရှာနိုင်ပါတယ်ပြီးရင်တော့ရိုက်ထည့်လိုက်ပါပြီးရနဲ့ကျွန်တော်တို့ website တစ်ခုရပါပြီပထမဆုံးအထဲဝင်မှာ add logo ကိုနှိပ်ပါကိုယ့်ရဲ့ logo ဒါမှမဟုတ်ပုံကိုထည့်နိုင်ပါတယ်business name မှာကိုယ့်ရဲ့ website နာမည်ထည့်နိုင်ပါတယ် description မှာတော့ကိုယ့်ရဲ့လုပ်ငန်းအကြောင်းအကျဉ်းချုပ်ရေးနိုင်ပါတယ်category မှာကတော့ကိုယ့်ရဲ့ business type ကိုရွေးပါSEO keyword တွေကတော့9ခုအထိထည့်ရေးနိုင်ပါတယ်
ဒါဆိုကျွန်တော်တို့ရပါပြီဟုတ်ကဲ့ပါဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ